အားလုံးမင်္ဂလာပါခင်ဗျာရင်းစောအွန်လိုင်း class ကနေပြီးတော့ကြိုဆိုပါရခင်ဗျာအားလုံးနှစ်သက်မှာပျော်ရွှင်ပါစေခင်ဗျာ happy new year ပါရင်းစောဒီနေ့တင်ကြမယ်တခြင်းလျာတော့မြောက်ရီမင်းကြီးဦးစားအရေးသားခဲ့တဲ့အခြေခံမဟာဂီတအခြေခံကြိုးခြင်းတစ်ပုဒ်ရဲ့ဘုံဆောင်မြင့်ဆိုတဲ့ဖောင်လာကြိုးလေးပဲဖြစ်ပါရခင်ဗျာပြီးခဲ့တဲ့ဒီနေ့ကတော့ day 2ပေါ့နော်ပြီးခဲ့တဲ့day 1မှာရဲစော်ရဲ့ဒီတချင်းလေးရဲ့တိဆောက်ပုံလေးတွေရဲ့ပြီးတော့ကြိုးခံကိုပြန်ပြီးတော့အနှေးပေါ့နော်အနှေးတစ်ခေါက်တီးပြတယ်ပြီးတော့တချင်းရဲ့အပိုက်တိုင်းမှာပါဝင်တဲ့ရေခင်းလေးပါးကိုမနေ့တော့ရှင်းပြခဲ့ပြီးဖြစ်ပါတယ်ခင်ဗျဒါရေခင်းလေးပါးကတော့ဟိုမဖြစ်မနေလေ့ကျင့်ထားရမှာပေါ့နော်ဒါအပိုက်တိုင်းမှာပါတဲ့အတွက်โอเคဒီနေ့စာသားကတော့ဒါဘုံဆောင်မြင့်စိန်ကြောင်ဖန်ရှိန်ညီးလို့လင်းလင်းဒီကောင်နှစ်ခေါက်ပေါ့နော်စာသားကတော့နှစ်ခေါက်အတူတူပဲဒါပေမဲ့အတီးမူကကွဲပါတယ်ခင်ဗျဒါအတီးကတော့၈ပါးပေါ့နော်၈ပါးရဲ့နောက်ထပ်၈ပါးရဲ့၁၆ပါးကျင်းရမှာပေါ့နော်ဒီ၉ကနေသာမင်းသား၁ရဲ့၉ပါးမြောက်ကနေပြီးတော့၁၆ပါးအထိအတီးတီးကိုကျင်းရမှာပဲဖြစ်ပါတယ်ခင်ဗျအဲ့ဒီမှာတကယ်တမ်းကြည့်ရမှာတော့၈ပါးပေါ့နော်အဲ၈ပါးအော်ဟုတ်တယ်၄ပါးစီပဲကြည့်ရမှာပေါ့နော်၈ပါးပဲကြည့်ရမယ်ကျန်တဲ့၈ပါးကတော့ဒါရေခင်း၄ပါးနှစ်ခေါက်ပေါ့နော်โอเคဒါဆိုရင်ဒါကြိုးကန်အချပေါ့နော်ပြောဘူးတဲတူထန်းထန်းပြောဒီမှာတန်ကြပေါ့နော်1မှာအချပြီး1 2 2ပြီးမှနားမှာပြီးရင်So, so, fa, mi, fa, fa, mi, do. Fa, fa, so, fa, so, fa, mi. Re, do, re, mi, fa, mi, fa, so, fa, mi, fa, mi, re, do, re, di, re, do. Da, ro, xie, gen, li, ba, bo, na. Re, fa, re, do, di, do, re, do, fa. Di, fa, so, fa, mi, fa, fa, mi, do, do, di, fa, la, so, di, so, fa, mi. Re, do, re, mi, fa, mi, fa, so, fa, mi. Eddie.ရေခင်း၄ပါးကိုပြန်တီးမှာပေါ့နော်စုစုပေါင်း16ပါးဖြစ်သွားတာပေါ့နော်ကဲဒီကောင်ဆိုရင်တဲထပြောပြောင်းတူပြောင်းတတူတဲတန်တပြောင်းတူပြောင်းတဲတူနဲ့တူနဲ့တူနဲ့တန်နဲ့တူနဲ့ဒါပြင်ရေရိုရေမီဖာမီဖာဆိုဖာမီဖာမီတို့ရေဒီအဲ့ဒီရေခင်း၄ပါးကိုတီးမှာပေါ့နော်Re fa re do di do re do fa bien Pyo du tan ne da du ne dian mi do Mi do wo lak po yu ma wa no Mi dian Da du ne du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  Do di di fa la so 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 Eh du wa Da du ne du Da du ne du Da da du ne du ne du ne Pyo na gu na Di ဒီပါးတွေကအတူတူပဲเนาะဒီ၃ပါးတွေကဒီကောင်ကြတော့ far so far me ကောင်ကြတော့ ti so far me အဲဟန်ဟန်လေးတွေကိုရပါတော့ဗောနော်ဒါဆိုရင်အားလုံး practice ဘိုင်းကိုသွားကြမယ်ခင်ဗျတဲ့ဘိုင်းနေနဲ့ရဲစော်တို့ဒါ day 2မှာဘုံဆောင်မြင့်စိန်ကြောင်ဖန်ရှိန်
ညီလို့ညီလို့လင်းလင်းပေါ့เนาะဒါဒီတချင်းစာသားကိုနှစ်ခေါက်တီးมาပေါ့เนาะပထမတစ်ခေါက်ကတော့ဒါကျိုးကန်ရဲ့နောက်ဆုံးအချပေါ့เนาะလာနာဒူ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 တာတော့ဘူးတဲ့ဒူတာတာ1အဲဒီကဒူနဲ့ဖာနဲ့ဒါဆိုမီဒယ်ဒူပေါ့เนาะအလဲဒူအလဲဒူနဲ့အလဲဖာနဲ့ပေါ့เนาะတမန်နဲ့၅ပေါင်းနဲ့အဆုံးကြမယ်ပြောင်းပြီးရင် 1 ပြောင်းက 1 2 3 1 ပေါ်စားပေါ့နော် 1 and 3 4 1 2 3 4 Okay နော်ဒါဆိုရင်နှစ်ပါးပေါ့နော်ဒါဆိုရင်တဲဒူပြောင်းပြောင်း 1 2 3 4 1Not four and not four and one two three four and that's what it is. That's not a big one, no? Below the same job, punching, jar. One, pure, two, pure, dead, do not, do not, do not. That's what it is, Leva. You are one, no? Don't mind your car.ဒီ60 70ပါးမြောက်ပေါ့နော်နှုတ်ထဲမှာဆိုရင်70ပါးမြောက်70ပါးမြောက်က1မှာနားမယ်2ပြီမှာဇောပြီးလို့ရှိရင် 2 ပြောင်း 2 ပြောင်း 4 4 4 ဆိုဆုံးကြမယ်ပြီးရင်တဲတူနဲတူနဲတူနဲတရားဖာဆိုခတ်မယ်တဲတူနဲတူနဲတူနဲပြီးရင်ရေခင်းနော်နော်ပြောင်းဒီကောင်ကတော့အမြဲတမ်းပါပါပေါ့နော် Okay ဒါဆိုရင်ဟိုဘက်ကျိုးကအကြာနေတော့ဘူးတက်တတ်ဝမ်လောဆောင်နေစစ်ချောင်းဖရှင်လေပါဒီစာမျက်နှာ1ကနေ2ထိကိုတီးနေပါเนาะโอเคဒါကတော့ဘိုင်းနေကြည့်ရမှာအဲပြီးလို့ရှိရင်ဒါအောက်ဆုံး18ပါးမြောက်3ချောင်းမြောက်ကိုရောက်ပြီပေါ့เนาะ re fa re do ti do re do fa 2 3 4 3 4ဟောပြီเนาะ3 ti fa ta na ta tu naမီဒိုဟိုမှာလဲပထမမှာလဲဒိယံပါတယ်အဲဒုတိယလဲဒိယံပါတယ်เนาะပုံဆောင်မြင့်ပဲဒါပုံဆောင်မြင့်ကိုပဲပြန်တီးတာဗောနော်ပုံဆောင်မြင့်ကဲဟိုက်ဒါဟိုက်စီဒဘယ်ဟိုက်စီဗောနော်ဒဘယ်ဟိုက်စီကနေတဲတူတဲတူနဲတူLa so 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 1 and 2 and 3 and 4 and Okay now that's it 18 18 19 bar mya bor no Eh ti lo kaw na no Okay now hobby that's it bar 20 Da du na du na du na Khana raw ja raw fa so fa mi aku ja raw Da du na du da du na duLet it join it. Dari ya deke Mahagita mayo kala bon mayo long wa tikha ya mae akwat de a mye dan le chin wa ya mae akwat de bon no tu wa ro ma ba ma phit akwat de phit de twa ache kan ho pai nai lo shin kala bon ma ise bo bon no pi lo shin da 22 ba che keOkay, well, now that's it. Today, I'm going to talk about it.
ကဲဒါဆိုရင်6ပါးကနေပြန်ဆပဲเนาะရောက်တယ်ဦးထမ်းပြ1 okay deliver ပဲခြင်းပဲပြီးပြီးလို့ချင်းရေခင်းတီးမယ်ကဲ19ပါးမြောက်ကနေပြန်ခြင်းမယ်ဒါဆိုနှုတ်ကိုအရင်ဆုံးစိုက်ရည်တွေဖတ်မယ်ဘယ်လိုနေရာလဲနေရာအထားတူလေးတွေကိုလေ့ကျင့်ပြီးပြီဆိုရင်မက်ထရိုနုံးနှုံးလေးနဲ့တီးကြည့်ပါပေါ့နော် 3 4 ဒါဆိုရင်ဟိုကအဆုံးကနေစမယ်နော်လာပြီမထိုနှောင်းလေးနဲ့ကြည့်မယ်ဆိုရင်စီဝါအဝင်ထွက်ရောအားလုံးဥငိုးသာကွတ်တိကြမှာပေါ့နော်ဒါဆိုရင်အားလုံးလေ့ကျင့်နိုင်မယ်လို့ထင်ပါတယ်ခင်ဗျ Day 3မှာကြောကြောမိုးပြအပိုက်ကိုရေစောတို့ဆက်သွားကြပါမယ်ခင်ဗျအားလုံးနှစ်သက်မှာပျော်ရွှင်ပါစေခင်ဗျ